မြင်းကောင်းနဲ့မြင်းကောင်းဥစွာတော့ဘယ်လိုပြောမလဲဆိုဥလို့လဲဆက်ဆက်တွေကြုံလာပြီးပြီနော်ကြုံလာပြီဆိုတော့ဒီတန်းနိုင်တော့တော့ပြင်တော့ပြင်နေတာပေါ့လေမူဝါဒတွေမူဝါဒတွေပြင်နေပြီမဲ့လို့ခုဟာဘာဖြစ်နေဆိုပေးတဲ့လူတွေကခုချိန်ခုခါအထိကိုမြန်မာစိတ်ဓာတ်ဖြစ်နေကြတယ်ဘာလဲဆိုတော့ အာနာဒါတို့အလှဲ့ကြတို့ဟိုဒီနှစ်တော့ရတဲ့တယ်တို့ဆိုတဲ့စိတ်လေးတွေရှိနေတယ်ဒီကတော့အမှန်ကန်တဲ့တစ်ခုဖြစ်လာအောင်မလို့မထင်သေးဘူးလေဒါမှမဟုတ်တန်းနိုင်တော့တော့ဒီနှစ်တည်းဒီနှစ်တော့တန်းနိုင်တော့အမှန်ကန်ဆုံးဖြစ်အောင်ရွေးချယ်ထားတယ်လို့ပြောရပါမယ်ဟာတာကားဆိုပြီးတန်းရုပ်ပြီးဘူးမပါဘူးလားဆိုတော့လေ မပါတဲ့ဆိုင်ကမပါအောင်ကြည့်ရင်မပါဘူးဥရောကတော့တက်နိုင်တော့ပြည်ပြင်ဆိုင်ရှိတာပြည်ပြင်တော့ဟာသာမြင့်ဆိုင်ကနေပြီးပြည်ပြင်လို့ရအောင်တော့ရိုက်ပေးတာပဲဒါမဲ့လို့ဒီ nomination ကြီးတဲ့ crew ရှိတယ်ပေါ့လေသူကော်မတီရှိတယ်ကော်မတီရှိတဲ့အခါကျတော့သူတို့ကော်မတီကဖြစ်နိုင်တယ်ဆိုရင်တော့သူကဒီ 53 ကရှိတယ်ဆိုရင် 53 ကလုံးကိုတညညညွတ်ထဲထိုင်ပြီးတော့ကြီးကြရမှာပေါ့အဲ့လိုကြီးကြတဲ့အခါကျတော့သူကဘာဖြစ်လဲဆိုတော့ ဟာတာကတကားဆိုရင်သူတို့ကကြိလိုက်တဲ့ကိုကသူတို့ရဲ့စိတ်မှာပေါ့လေဘလို့ဖြစ်သွားလဲဆိုတော့ဟာတာကပဲဘာမှပေးစရာပါမှမဟုတ်ပါဘူးဆိုတော့အမြင်နဲ့ကြည့်တာများအဲ့လိုအမြင်နဲ့ကြည့်ရင်တော့အဆင်ပြေမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီဟာတာကဖြစ်တဲ့အတွက်ကြောင့် nomination ဆိုတာဒီအစု12ခု12ခုပေါ့လေ12ခုအတွက်ကိုကြည့်ရတယ်ဒီကားတကားမှာ တရုပ်ဆောင်တွေကဟာတာကဖြစ်နေပြီမဲ့လို့ဒီရိုက်ချက်တို့နောက်ကင်မရာတို့ editing တို့ကျန်တဲ့အစိပ်ပိုင်းတွေအများကြီးရှိသေးတယ်အဲ့တော့အများကြီးရှိသေးတဲ့ခါမှာသူတို့ဘာဖြစ်လဲဆိုတော့ဟာတာပေါ်ပွဲ၄၀ကွာဟိုတဲ့အောက်လုံးတွေပြောတာဒါပါပေါ်ကားတွေပါလို့သူတို့ကိုနိုင်စိတ်သေးဦးကသတ်မှတ်ပြီးတော့သွားကြည့်မယ်ဆိုရင်တော့ဘာတစ်ခုမှရတဲ့အရှိမှမဟုတ်ဘူးဦးတို့ကအဲ့လိုမျိုးမဖြစ်စေချင်ဦးမဖြစ်စေချင်ဦးဆိုတာ 53ကရှိရင်53ကလုံးကြည့်စေခြင်းတယ်မကြည့်နိုင်တော့လေဒီဖွဲ့တယ်မပါနဲ့လို့ဦးတို့အစတည်းပြောထားပြီးသားပါဘာလို့တော့ဟာတဝက်တပြဲနဲ့ထားပြန်သွားမယ်ဘာဘာကိုင်းမှမသိဘူးခင်ဗျားဘာကိုင်းမှမသိဘူးလို့ကြည့်ခိုင်းတာမဟုတ်ဘူးကားကိုကြည့်ခိုင်းတာမဟုတ်ဘူးဦးတို့ကဟိုခုလဲအဲကော်မတီပြောပါတယ်ဒီရွေးချယ်တဲ့ကော်မတီဘာလဲဆိုတော့ခင်ဗျားတို့ဇက်ကားကိုကြည့်ခိုင်းတာမဟုတ်ဘူးဒီကားတွ
ညာ ဖြစ် တယ် ဆို ဝေဖန် ကား ဟို ဝေဖန် စရာ အကြောင်း အရာ မရှိ ဘူး ခု အဲ့ အတန် လေး တွေ နည်း နည်း တော့ အကြာ နေ ရ သေး တယ် ဒါပေမဲ့ ပြီး ခဲ့ တဲ့ နှစ် တွေ က တည်း စ ရင် တော့ တော်တော် တော့ ဟို ဘော် လေး ပြီး တဲ့ မူဝါဒ အရ တော်တော် တော့ မှန် လာ ပြီ လို့ တော့ ထင် ပါ တယ် ဒါကလည်း တဖြည်း ဖြည်း ချင်း တဖြည်း ချင်း ကြည့် နေ ကြောင်း မှာ ပဲ ရ မှာ ပါ ခက်တာ ဘာ လဲ ဆို ဆိုရင် နည်း နည်း ရိုး ဆွဲ နေ တဲ့ ဟာ လေး ရှိ နေ လို့ တော့ ဦး က မြင် တယ် ဟို ဘော် လေး သူ ကဒီ တန်ကျုပ် ပြပြူး နဲ့ ဟို drama ကို main ထားပြီး ကြည့် တယ် လို့ မျိုး ဖြစ် နေ တယ် နည်း တော့ ခု nomination ဆက်တကား nomination ဆက်တကား ဝင် လာ တဲ့ ခါ ကျတော့ ပြန် စီစစ် လိုက် တဲ့ ခါ ကျတော့ အဲ့ လို မျိုး မြင် အကုန်လုံး ဒီ တန်ကျုပ် ပြပြူး နဲ့ ဒီ drama နဲ့ ပဲ သွား တာ ဟို ဘီ ကျန် တဲ့ အစိပ် ပိုင်း တွေ ကျတော့ ဘာ ဖြစ် လဲ ဆို တဲ့ ခါ ကျတော့ လဲ မေးရတာ ပြောရတာ ခက် ပြန် အောင် ဟုတ်တယ် မလား ခု က ဟာ ဟို ကား ကြောင့် ဟို ဒါလည်း တယောက် တယောက် အမြင် ချင်း လည်း မတူ နိုင် ဘူး ပိဋကတ် နဲ့ ဆိုရင် ပို့ ပြီးတော့ သား ဇာတာ မ ဖြစ် ဘူး ပို့ များ တယ် ဘာ ဖြစ် လို့ ဆို ပိဋကတ် က ကြတော့ လဲ သူတို့ ဟို ရင်း ဖြစ် တဲ့ လူ ကို ပဲ ပေး ခြင်း ကြတာ ပေါ့ နော် အဲ့ လို မျိုး ပဲ ဥ တို့ လဲ ဘု ရွေး ချယ် အဖွဲ့ မှာ ပါ နေတဲ့ လူ တွေ ဆို လဲ ဥ ရဲ့ ဆရာ တွေ လည်း ပါ ပါ တယ် ဟို ဒီ လို မျိုး ပေါ့ အကုန် လုံး ဒီ ဥ တို့ အသက် အရွယ် တွေ လည်း ပါ ပါ တဲ့ ခါ ကျတော့ ဥ တို့ လည်း တတ် နိုင် တယ် လို့ သူတို့ ပြော ပြ ပါ တယ် ပြ ပြ ဆို တာ ဥ တို့ က ကြတော့ ဟို ရွေး ချယ် တဲ့ ဖွဲ့ တွေ မှာ မပါ နိုင် ဘူး ဘာ ဖြစ် လို့ ဆို တော့ တစ်နှစ် မှ လည်း ပါ မှာ မဟုတ် ဘာ လို့ နှစ် တိုင်း ဥ တို့ ကား တွေ ပါ နေ တယ် ဆို တော့ သူတို့ က ထက် မှာ မဟုတ် အဲ့တော့ အဲ့ လို မဖြစ် ရ အောင် လို့ ဟို တယ် ပေါ့ စီမင်း စည်းကမ်း ကို အမှတ် ပေး စရာ နဲ့ သတ်မှတ် ကြ ပါ လား ဦး လည်း ဦး ကား လည်း ဦး ပြန် ပေး ခြင်း ပေး လို့ ရ ဘယ်သူ မစို့ ပေး လို့ ရ အဲ့ ဆို ရင် ရှင်း တယ် နိ ဟုတ် တယ် မဟုတ် ကွာက ရှေးမှု ဆွဲ နေ တဲ့ လူ တွေ က ဘာ လို့ ဆို တမီး ရ ဘာ online မှာ တကယ်ကြီး ဟိုရင်း လုပ် နေ တဲ့ လူ တွေ မဟုတ် တော့
ဟုတ်တယ်မဟုတ်ဩစကာမှာဆိုရင်လည်းဒီလိုပါပဲပေးတယ်ဒါပေမဲ့လို့အဲ့ဩစကာမှာပေးနေလူကြီးတွေဒီလောက်တော့မလုပ်ဘူးဒါပေမဲ့သူတို့က upgrade update အကုန်လုံးဖြစ်နေတဲ့လူတွေဖြစ်ကြတယ်ခွာတော့ပေးတဲ့လူတွေက update ဖြစ်တဲ့လူတွေတယောက်မှမပါဟုတ်တယ်မဟုတ် update တယောက်မှမဖြစ်ကြတဲ့အခါကျတော့ဘာဖြစ်ကြလဲဆိုတော့ရှေးရိုးအစွဲနဲ့ပဲဟာဒါဆိုရင်တော့ကြည်စရာတော့မလိုပါကွာဒီကတော့ဆိုတဲ့ဟာမျိုးတွေပါဟန်နေသေးတယ်အဲ့ဒါကတော့နည်းနည်းမဟုတ်သေးဘူးလို့ဥပြင်းတယ်ရှင်းနေကြတော့ဦးတို့လည်းတတ်နိုင်တော့တိုင်ပင်ပြီးတော့ဒီဟာကိုပြန်ပြင်ဆင်မယ်လို့စဉ်းစားတာပါ